ဝိုင်းမော်မြို့နယ်နောင်ချင်းကျေးရွာကဆစ်ဆောင်စခန်းတွင်မှာထင်းရှားပါလို့ဖွဲ့ကြံလွှတ်စာမှုတို့နဲ့အသုံးပြုလို့ရတဲ့မိဘတွေလိုအနေတလို့စာဝတ်နေရေးအတွက်လည်းအကူအညီတွေလိုအနေကြပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်။ ဝိုင်းမော်မြို့နယ်နောင်ချင်းကျေးရွာကဆစ်ဆောင်စခန်းတွင်မှာချက်ပြုတ်စားတော့ဖို့ထင်ရှားပါလာတဲ့အတွက်ဖွဲ့ကြံလွှတ်စာမှုတို့ကိုအသုံးပြုလို့ရတဲ့မိဖို့တွေလိုအပ်နေတယ်လို့ဆစ်ဆောင်တွေကပြောပါတယ်။ချက်ပြုတ်စားတော့ဖို့အတွက်ထင်းကိုအဓိကအသုံးပြုကြတာဖြစ်ပြီးလိုအပ်တဲ့ထင်းတွေကိုကျေးရွာပတ်ဝန်းကျင်ကရှာဖွေအသုံးပြုနေကြတာဖြစ်ပေမဲ့ဆစ်ဆောင်စခန်းတွင်လူဦးရေများသလိုဆ
လောဆာမုံတို့ဖွဲ့ချန်းတို့ချက်ဆောင်ဟုတ်ထူးဆားကြတယ်။ပြီးတော့အဲ့ဒီလောဆာမုံဖွဲ့ချန်းတို့ ਨੇ အသုံးပြုနိုင်မဲ့မျိုးပုံတွေပေါ့ဒါတွေလိုအပ်တာအခုဘေးဘဝဝန်းကျင်ကထင်းတွေရှောက်ဖို့ပြီးချက်ဆောင်ကြတယ်။ဒီမှာဆစ်ဆောင်ကောင်းလောက်ကလည်းကြာလာပြီ။ဆစ်ဆောင်လူဦးရေလည်းများတယ်ထင်းကလည်းရှားလာတယ်။ရာဘာပင်လိုနဲ့ရှေးပင်တွေကိုလည်းထင်းလိုမျိုးသုံးလာကြတော့ထန်းစီယူတွေလည်းအသုံးပြုလာကြတယ်။ထင်းကတော့တော်တော်လေးဒုက္ခရောက်နေကြတာပေါ့ထင်းအုံပြူတဲ့မိဖို့အစားတစ်ဆက်စပါးဆက်တွေကထွက်တဲ့ရော့ဆာမုံနဲ့စပါးခွန်တွေတုံးလို့ရတဲ့မိဖို့တွေအပြင်ထင်းအနှဲငယ်နဲ့တုံးလို့ရတဲ့ကွန်ကရစ်မိဖို့တချို့လည်းလိုအပ်နေကြတယ်လို့ဆိုပါတယ်စီရီအခြေအနေကြောင့်နေရပြန်လို့မရဘဲဆက်လက်သိမ်းရှောင်နေရတဲ့ဝိုင်းမော်မျိုးနဲ့နောင်ချင်းကြီးရွာနဲ့လပန်းရွာအပါအဝင်ကြီးရွာအများစုကဆစ်ရှောင်တွေဟာဇူလိုင်လမတိုင်ခင်အထိကမ္ဘာစားနပ်ရိက္ခာအစီအစဉ် WFP ကနေမွေးကြီးရိခာကူညီမှုရခဲ့တယ်လို့စစ်ဆောင်တွေစီကတည်ရပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ဇူလိုင်လကုန်ပိုင်းကကချင်တပီနယ်လုံးအတိုင်းအတာနဲ့ဖုန်းအင်တာနက်လိုင်းအလုံးပြတ်တောက်သွားတဲ့အချိန်ကစပြီး WFP ကကူညီ၆ပတ်မှုတွေလည်းကချင်စစ်ဆောင်တွေစီကိုမရောက်ရှိတော့တယ်လို့အစားအသောက်တွေပြတ်လတ်ပြီးအခက်အခဲတွေကြုံနေရတယ်လို့စစ်ဆောင်သူကပြောပါတယ်။ကျောင်းစစ်ဆောင်ရခုနလားရှိလာပြီဒီစစ်ဖြစ်လို့တပီးရင်းနဲ့စစ်ပေးဆောင်ရတာပေါ့စစ်ပေးဆောင်ရင်းနဲ့လည်းဘေးကြုံလို့ဆိုပြီးတော့ချက်ပြေးရတယ်စစ်ဆောင်နေတယ်မှဆိုရင်ကလေးကိုဝန်ဆောင်တတိယဦးတွေပါတော့ပေါ့ပြီးတော့ဒီကျမရင်မကောင်းတဲ့သူတွေလည်းရှိတယ်လာကြည့်ပေးတဲ့အဖွဲ့အစည်းတွေရှိပေမဲ့တစ်ခါတလေပဲလာနိုင်တာလေနောက်ပြီးတော့စောင်းဝန်ကြီးအတွက်လည်းခက်ခဲဖြစ်နေကြတယ်ဒီငင်းဆက်ရကနေချင်းငါပြီးဆက်တော့ရတယ်အလုံးလုံးဆိုတော့လည်းညီစားပဲလုပ်နိုင်တယ်ဒါတော့မတခါတည်းပဲစောင်းနေကတော့အလုံးခက်ခဲဖြစ်နေကြတာပေါ့အခုဆိုရင်ဒီဖုန်းနိုင်တန်းလည်းမရတော့ပုတ်ဆိုးတာပေါ့နောင်ချင်းကြီးရွာနဲ့လပန်းရွာတွိုင်းမှာစစ်ဆောင်စခန်း၁၈ခုရှိပြီးအိမ်ထောင်စု1400ကျော်လူဦးရေ9000နီးပါးရှိကစစ်ပေးဆောင်စခန်းတစ်ခုမှာကြေးရွာတစ်ခုချင်းစီအလိုက်စုဖွဲ့နေထိုင်ကြတာဖြစ်ပါတယ်။စစ်ဆောင်ပြည်သူတွေထဲအရာဝတီမြစ်ကမ်းဘေးကလပန်းရွာမှာစစ်ဆောင်နေတဲ့အောင်မြင်နစ်နဲ့ရွှေညောင်ပင်ကြေးရွာဒေသခံတွေကအခက်အခဲဆုံးဖြစ်နေတယ်လို့သိရပါတယ်။မတ်လ9ရက်နေ့က KAI ပူပေါင်းတပ်တွေရဲ့စစ်စင်ရေးစတင်လာချိန်ကစလို့ဝိုင်းမော်ချီဖွေစတုံးတွာလမပေါ်ရှိလမြန်မူယန်နန်ဝါမုတ်ကျိတ်ဝါရှောင်းစတဲ့ကြေးရွာပြည်သူတွေကတော့စစ်ပေးဆောင်ခဲ့ကြပေမဲ့မြို့နယ်အနီးပတ်ဝန်းကျင်ရွာတွေဖြစ်တာကြောင့်နေအိမ်ခဏတစ်ပြုတ်တွားလို့ရနေတယ်လို့စစ်ဆောင်တွေကပြောပါတယ်။ဒါပေမဲ့ဝိုင်းမော်လိုင်စာပမော်လမ်းမပေါ်ရှိရွှေညောင်ပင်နဲ့အောင်မြင့်တအောင်မြင့်နဲ့စားတဲ့ကြီးရွာတွေဘက်ကဒေသခံတွေကတော့လက်ရှိအချိန်ထိပြန်လို့မရသေးဘူးလို့သိရပါတယ်။ကျွန်မဟနာပါ။